मिंगला बाशें रेडियो वेरिटस ईशा आशा तमातिया तलने ठनामा निमाबाधा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई मिने दोंसे थी आरवीई म्यामा फेसबुक सम्यनाने आरवीई म्यामा यूट्यूब चैनलों मा तलने भी निभारे शें तो दाशें तमामे स्वी आरवीई फैन म्या आलो प्यासिये गांची मिंगला जीजु रोम्या कंसाया बांसी चां आरवीई म्यामा वहीं नो धाम्या आलो ये गुजा जमा सिस्ने लुसिया तनाऊंगा नुको सपारेशे मिंगला वक्म्या मुएने तमाटी लसंगना को चनो जोंवें सोठोंगा ने टेंसा पीदवा मा फिपारे ठीकने डीजे माला नियनी मा चेयाउटे मुनिशें म्यागारो यांगों चीमे नाई मा फ्योलुएं यांगों तागेटा मा उजलें केती मो यांगों म्यों मा मितन नाई वें यांगों म्यों मा बे मजबे फ्यू मनले म्यों मा निनी मो मनले म्यों मा इतना नाई खो टू टू मोलाइ मा जीजी खें यू मा नोए नम्रु मा एवं यंगों ऐसे मा मच्छनों मगुइदाई पुंपियों म्योने ज्वेचन यो मा कोम्यों में ठेरोवे शिबारे सरेबिरो डाउसो ठारागरो दिगने डिज़े माला नियने टुए मुनी जायो तो साजिश्या म्यों में ठे पटुए एंडुए जिन्हान्या कोले मा तुमा जोले ततो को एमु नोजे मा डिज़े माला नियनी मा जायो टे मुनी मा सनाने बोआ तट्ठठे चाबाजी सुबिरो मुनी टमाटी ताऊसुलु ठाबारे सरबिरो ताऊसुला रागारो दिगने डिज़े माला नियनी मा मुनी जायो टे मुनी शे तो कत्रे तुमा टोए पिमनामी मा मागुरत तोमी मिते मिताजुने जाजाहें कोमरी मिताजुरोगाने ताऊसुलु पेठाबारे दिगने डिज़े माला नियनी मा जायो टे मुनी शे म्या जिसु नासें अपे निजादु म्या आलोंपो फ्यासिये काउंजी म्या सारेरबु टोयुए खंजाया बाजी जाऊं अच्छत मातिया म्यामावाई सीधे मा वाईनो दु वाईनो दाम्या ने दु चुनो चुंविं सो ठोंगा ने सुमोंगाऊं टांबेरी तेरांशिं लिलिवा तिसु ठारे लेंशें जीजु सुरे क्रिसमस चिंगु टेंसे पिलाई पारे
ကယောဂါဆူကာလတလျှောက်လုံး၌ယုဆုပူဇော်ယံပုယံမင်းရှိမှတိုက်တွန်းနှုတ်ဆော်ထားသောဆုတောင်းမေတ္တာခမီးတော်တာရောတရှင်တော်ဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင် ဩ မာရီယာမေရိုဒီကျွန်တော်တို့၏လမ်းခရီးတစ်လျှောက်၌ကေတင်ခြင်းနှင့်မျောလင့်ခြင်းအမှတ်တင်ကေတာအဖြစ်အစဉ်လမ်းပြပေးလျက်ရှိပါသည်မေရိုအားကျွန်တော်တို့ကိုယ်ကိုအနံပါသည် ဩဂျမ်းမာခြင်း၏မေရိုယေရှုသခင်၏ကားတိုင်းတော်ခြေရင်း၌ပူဆွေးကြေကွဲစွာရှိခဲ့သူ เมโรดีตะคินเยซูอีเวทนาโกปูปองคันซาเกยาบาดีทุกข์มะสวาคันซาเกยาโดเลยุงจีจินไนเมียนเมียนไคคันเกบาดีโรมาမြို့သူမြို့သားများကမ္ဘာတဝှမ်းရှိသာသမီအပေါင်းတို့အားမိုင်းမာကာကွယ်ပေးသူเมโรดีကျွန်တော်တို့၏လိုအပ်ချက်များကိုတည်ပါသည် ထို့လိုအပ်ချက်များကိုလည်းအမိမေရောတောင်းခံပေးမိဟုလည်းတည်ပါသည်ဤသို့ဖြင့်ဂါလိလိယနှင့်ကာနန်မြို့အဖြစ်ပြက်ကဲ့သို့စပြည့်ရေပြန်လည်ရရှိလာသောကြောင့်မင်္ဂလာဆောင်ပွဲသည်ပူပင်မှုကင်း၍ပျော်ရွှင်မှုပြန်လည်ရရှိလာခဲ့တဲ့ကဲ့သို့ဒီကယောဂါဆိုကြီးလွန်မြောက်သွားသောအခါ၌လည်းရှင်လန်းပျော်မြူးခြင်းပြန်လည်ရရှိလာစီတော်မူပါ အိုဖျားဤမေရောခမီးတော်ဖျားဤအလိုတော်၌ကျွန်တော်တို့ကိုပေါင်းစပ်နိုင်စေတော်မူပါယေရှုစီခိုင်းသမျှကိုလှုပ်ဆောင်နိုင်ရန်ကူညီတော်မူပါအဘယ်ကြောင့်ဆိုသောယေရှုသခင်သည်ကျွန်တော်တို့၏ဒုက္ခဝင်ကိုသူကိုယ်တိုင်ထမ်းခဲ့သည်ဤကားတိုင်တော်အားဖြင့်ပျော်ရွှင်သောထမြောက်ခြင်းကိုခံစားရစေရန်ဖြစ်ပါသည် အမိမေရောဤအကာအကွယ်ကိုခံယူရန်အလျင်မြန်ရောက်ရှိလာကြပါသည်လူအပ်၍အတနာခံတောင်းလျှောက်သည်များကိုငြင်းပယ်တော်မမူပါနှင့်ကျွန်တော်တို့အားမကောင်းမှုဘေးရန်အပေါင်းတို့မှကင်းဝေးစေတော်မူပါအိုဘုန်းကုန်တော်နှင့်ပြည့်သောအမိမေရောမာရီယာအာမင်ခမီးတော်တားတော် ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်ချစ်လာတော်သောညီကိုမောင်မပေါင်းတို့ဒီနေ့ကျမ်းစာရတဲ့သမာတေဦးအေဝံဂေလိကျမ်းအခန်းကြီး59အခန်းငယ်29မှ38ခွန်တော်ကသူရဲ့နောက်ကိုလိုက်တဲ့သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးခဲ့တာတွေ့ရတယ်။ဆုံးရတဲ့သူကို စကားပြောနိုင်စေခဲ့တယ်။လမ်းမလျှောက်နိုင်တဲ့သူကိုလမ်းလျှောက်နိုင်အောင်ကူတာပေးခဲ့တယ်။မျက်မမြင်ကိုမြင်စေခဲ့တယ်။နောက်ပြီးစားလောင်တွေရဲ့လူကြီးကိုလည်းပေါမုတ်ခွန်းနှလုံးနဲ့ငါးအနှဲငယ်ဖြစ်ဝါအောင်ချွေးမွေးခဲ့တယ်။ခရစ်တော်နဲ့သူအသက်ရှင်ခွင့်ရတဲ့သူတွေရဲ့ဘဝဟာဘလောက်ပျော်ရွှင်စရာကောင်းလိုက်တယ်လဲ။ကျွန်တော်တို့စိတ်ကူးထဲမှာပုံဖော်ပြီးမြင်အောင်ကြည့်ပါ။ခရစ်
Sayane. Salone come and quit or couldn't chew me pusure. Dilobuagomolo jinjabula, temeshin jinjabula. Chnodo a lo achego did a quit dog up. Unetwigun yawo, chnodo le queen ye be tanning. Dagaro chnodo get it atten no, don't think dead. Sacramadu couldn't parega, a tote pide, couldn't miss sacramadu pide. Couldn't miss sacramadu, I quit dog up. Kana doka, say doka, yago, guta, bin, it was sounding. When ye die word where con ago, bebo, sounding. Couldn't miss sacramaduma, crit doka, moza, do ye, kana go, sadia, pit, be it. Couldn't miss sacramaduha, do that along the pinsin tarret, sawero, pide dre. Me do me so, when yaw, bow wins in when I name. Couldn't miss sacramaduha, jesu, tin sayania. Mimi a boago puzo anayania. Piane dologon, ye go monoma miane dologon, son ziania, chide. Topian coramia sacramaduga, chinodo, kuta, petu. Chim we to miapi on, pion lazine, tenia pi chinoduga. Coramia sacramaduna, crit on a tea to be, chidromia yashi the kedo. Mimi pawinchen she, puzo lugon alondo alem.
ကျွန်တော်တို့ရဲ့ပြည်မျိုးအနေအထိုင်အကူအညီပေးခြင်းအပြင်ခရစ်တော်ရဲ့တည်ထောင်ခံများဖြစ်ကြရမယ်ဒီကုလိုကိုဗစ်ကာယောဂါကြောင့်မြစ်စာတရားတော်တက်ခွင့်ကိုရမြတ်ပင့်ယူခွင့်မရတော့လေအွန်လိုင်းမှာမြစ်စာတရားတော်မြတ်ပါဝင်ပြီးကိုရမြတ်ကိုစိတ်အားဖြင့်ပင့်ယူလေအရာအလုံးကိုတန်နိုင်အောင်တော့ဖျားအဖြစ်လူဖြစ်ဖြစ်တော်နှစ်ပါးဖြင့်ကိုရမြတ်စကရမတုနိုင်ဂိမ်းအောင်နေတော့ခရစ်တော်ထ
chong chung do wang yuan su tong chama sen. အရိယမြမဘာသာဆင်ဆင်ကနေကျုံဆိုရတယ်ဒီတပတ်တင်ဆက်ပေးမယ့်အကြောင်းအရာလေးရေခေါင်းစင်လေးကတော့ဒေါသဖြစ်လာရင်ဘာလုပ်ကြမလဲဆိုတဲ့ခေါင်းစင်လေးနဲ့ကျမကဒေါသရှင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဤဆောင်မလေးဟာစာရေးဆရာတွတ်တေတီဖုံးမြင့်တွေရဲ့စာအုပ်ထဲကနေကောင်းတော့ဖော်ပြပေးထားတာဖြစ်ပါတယ်ရှင်။ဒေါသရှင်များရှင်ကျမတို့တို့ဒေါသဖြစ်လာရင်ဘာလုပ်တတ်ကြတယ
pan pancham yaro be. Dota moha rui ne be. Pienne ne biro. Dota nao go lai mi ta cha ba re. Dota ye koya nao lai mi toa vi so yin o. Pa rui sep che la ma le so la chi cha ba so la. Ama rui che la me. Ma kao ne pa go ye nyai na ta pa re. Di ka ma. Song shong chi gwe mu rui. Pu lao ne tau lao ne nao da rui. Sa di. จงด้วยเสียยินสันเสียรวยเหมียวสวาชินามาอีกอัมมันบาเปพี่แค่เลยล่ะมาดอตาเยตบอตบาวาจองโกดอตาชิมยานาสินเล่เมลุเลเหมียวเล่มีบาเดถ้าสู้ยินจมารุตะรวยดอตานอกมะไลมีอองปงซันอะมิ้วๆเนดอตาโกเท็งนี้รวยสิบาเดถ้ารวยมะกะเตบาวดอตาโกช่องนี้รวยเลสิบาเตเดอเนงเงวีมะเปปาเมชิน ဥပမာမိမိတို့မဟုတ်တရားဝရောက်ဟာအကြောင်းတစ်ခုခုကြောင့်ဒေါသပြင်းထန်စွာဖြစ်ခဲ့မယ်ဆိုရင်ဒေါသဖြစ်သူမိမိမဟုတ်တဦးဦးကအိမ်ကနေအခဏထွက်သွားပါခဏထွက်လို့မပြေသေးဘူးဆိုရင်တည့်ရဒုမဟုတ်နည့်ရထွက်သွားလိုက်ပါအချိန်ကြာလာနေအများဒေါသဟာနည်းနည်းတော့လျှော့နေနာမှာဖြစ်ပါတယ်တချို့ကြပြန်တော့လေလုံးဝကိုညော့နေသွားပါတယ် ဒါရီဟာဒေါသကိုထိနေသည့်တမျိုးပါပဲဒေါသဖြစ်နာမည်ဆိုရင်ထိုနီလာနဲ့ထိနေရပါတယ်တချို့ကြတော့လေဒေါသဖြစ်တာတယောက်တည်းဘာမှမပြောပဲဒေါသဖြစ်နေတဲ့လူတွေတည်းရှိတတ်ပါတယ်တွေးလေဒေါသဖြစ်လေစသည်ဖြင့်ကြုံတွေ့တတ်ပါတယ်မိမိကိုယ်ကိုအားမလို့အားမရလို့ဖြစ်တတ်ကြတဲ့အရာတွေပါသူတစ်ပါးကိုပြန်မသုံးပြန်လိုက်ရလို့ ပြန်မပြောလိုက်ရတဲ့စကားတွေကြောင့်မိမိကိုယ်ကိုဒေါသဖြစ်တတ်ပါတယ်အဲ့ဒါလို့ဖြစ်တတ်တယ်ဆိုရင်တော့အရင်ဆုံးမိမိဟာခေါင်းပေါ်လောင်ပြီးရေချိုးလိုက်ပါပြီးတော့စိတ်ဝင်စားမဲ့စာအုပ်ကိုဖတ်လိုက်ပါကြားလူတယောက်ကိုစကားတွားပြောလိုက်ပါဒါပြင်ရုပ်ရှင်ဗီဒီယိုဘလုံးပွဲစသည့်တစ်ခုခုကိုတွားကြည့်လိုက်ပါဒါပြင်ပဒီစိတ်လိုက်ပါဒါတွေမကသေးပါဘူးရှင် အင်းရှင်းမှာမျက်ရှင်းနဲ့ရှင်းလိုက်ပါဆစ်ပြက်လက်ပြောက်ခရီးထွက်တာတွေဒါတွေမကသေးဘူးတွေးရင်းနဲ့ခန့်စားရတဲ့ဒေါသခဏနေလေးကိုပြေစေတဲ့ရောကြစေတဲ့နေလန်းတွေပါပဲပုံစံအမျိုးမျိုးနဲ့ဒေါသထင်းကြီးတွေရှိပါတယ်နောက်လူတွေဖြစ်တတ်ကြတဲ့ဒေါသတစ်ခုဟာမခံမရနိုင်အောင်ဖြစ်တတ်တဲ့သဘောနဲ့ရှိကြပြန်ပါတယ် ဥပမာမိမိနဲ့မသိမြတ်တဲ့သူမိမိကိုအနာယူစော်ကားသွားတဲ့သူကိုပြန်ပြီးရိုက်နှက်တက်ဖြတ်ချင်လောက်အောင်ဒေါသမျိုးနဲ့ဖြစ်တတ်ကြပါတယ်အဲ့ဒီလိုဖြစ်လာရင်တော့ဒေါသကင်းစင်တဲ့ဖျားရှင်ကိုအာယုံပြုပါမိမိဒေါသဖြစ်တဲ့လူနဲ့လုံးဝမတွေ့အောင်ရှောင်ပါဒီပဝင်းကျင်ကနေခဏထွက်နေလိုက်ပါ ထပ်ဖြစ်ရင်ထပ်ပြီးအကုသိုလ်တွေရမှာဖြစ်လာတဲ့အတွက်အဲ့ဒီအရာတွေဟာအကုသိုလ်ပဲဆိုတာကိုနားလည်ပါအဲ့ဒီနီလန်းတွေနဲ့ရှောင်နေရင်ရဇဝတ်မှုတွေ
อากุตุรีมันผิดดอกบัวดอกตาช่างโอรามสิเย่บุลูดูจีรีพยอดาจับบุมาบัวดอกตาโกเอ็นดูดาช่างนายอามีมุรียามาบ้าปัญญาตัดทิพย์สิมันตัดทิพย์สิชานาดีสิเย่ดีทิพย์สิดอกตาโกช่างนายเนตุฮาเก้าเนตุผิดเดลุสิปัญญาสิจีรีกาสูสิเทบาร์เอ็ตัววันสิเย่ดอกตาสิเม ดอตาชิเย่ดอกาชิเม่ดอตาเวมมาดอกาอีมาพิบาร์เอ่ดอตาชิเมียเช่ดอตาพิลายีพี่นี่มิวส์เน่พี่ไลโลยาบาร์เอ่ลูซี่ฮามยังซิงเน่ตัวเร่ลูซูบาร์เอ่จ้าอเมียวเมียวอปอลไลบีเซลูชาจาร์เอ่วันเอเซียตัวเย่วันเอปีโร่ดอตาพิเซียตัวเย่ดอตาพิตาจาบาร์เอ่ไซมิเซ่บงมิเซ่ดอตาพิตาจาบาร์เอ่ ดอตาฮันเซมานายนิโลพิยาราบ้าเซพอบยันโลพิยาราเซมตีเนเซมอีชานโลเซเนตัยชิมชิโลดอตาพิยารามยาบาร์เอดอตาพิเยดอตาพิตาโกมิมิโกโกติโพติอีจิบาร์เอดาจามูดอตาพิเคเยมิมิโกเรมะเวลามะดอตามิเรโกอันนายาอ๋อกินเซนตัวอ๋อพยานเซนทัน จิโนดราปวาจาบาโคลงสุดดาวบาโลอาจารย์จิโนบาร์เอดอตาเยมะกินเวจาบาซีดอตาพิลายเอทับปอบยาบาอาจารย์ดุยนิลันดุยเนอต้องจูบีโรดอตามะกินเวอังชังชาในบาซีโลสุโมชินเนสุดดาวเปียบาร์เอกูน่าเสียจิสุจาร์เอจาวยานีฮาดอตาเสียมยาดุยอาทากูจิเปนโดเลมยอนิมีบาร์เอชินอาลงกูจิสุดมาร์เอจามากาสิสเตมิรีดิมบาชิน ပေါ်ရမင်းကြီးစိန်ချွန်ပေါ်နှင့်မပြန်လွန်သည့်တက်ရှိထင်ရှားရှိနေသည့်ဒီဆိုရဲမတန်းရုပ်ရှင်ရဲ့ဒရိုက်တာဆူချီမြင့်ခိုင်ရာကျန်တဲ့ပေါ်ရမင်းကြီးစိန်ချွန်ပေါ်နှင့်မပြန်လွန်သည့်တက်ရှိထင်ရှားရှိနေသည့်ဆိုရဲမတန်းရုပ်ရှင်ကိုရှိုက်ကူခဲ့တဲ့ဒရိုက်တာဟာအပြီးပြီးဆိုင်ရာဆုတစ်ခုဖြစ်တယ်မီရာဘီလေဒစ်တူဆူချီမြင့်ခိုင်ရာပါတယ်ဒီရုပ်ရှင်မတန်းမှာပေါ
ကျွန်တော်တို့ရဲ့ဒီဇင်မာလာနေ့နေ့အတွက်မွန်နေ့ချင်းစာကြဲစင်ချွန်ဘောနီကိုလူရီပိုပြီးជីညူအားကိုလာစီရန်ဆွမ်းဆောင်ပေးနိုင်တဲ့အတွက်ကျွန်တော်အလွန်ပျော်ရပါကြောင်းသူရဲ့လွမ်းမှုမှုသူရဲ့ချီးရလက်ရမြတ်ဟာဆက်လက်ပြီးရှင်တန်လျက်ရှိနေကြောင်းယခုရလိုက်တဲ့မီရာဘီလက်ဒစ်တူဆူဟာနိုင်ငံတကာကတ်လက်ရုပ်ရှင်ပွဲတော်မှာချီးမြှင့်တဲ့ဆုတကူဖြစ်ကြောင်း ဒီပွဲကိုရုပ်ရှင်ထုတ်လုပ်သူနဲ့ဒရိုက်တာလည်းဖြစ်တယ်။လီယန်နာမာရာဘီနီနဲ့ဗာတီကန်ရဲ့ယဉ်ကျေးမှုဌာနတို့စီစစ်ပြီးချီးမြှင့်ခြင်းဖြစ်ပါတယ်။အကောင်ဆုံးရုပ်ရှင်ဆုကိုတော့ပိုလန်ရုပ်ရှင်ဖြစ်တဲ့ The Day of Red အမည်ရရှိတဲ့ရုပ်ရှင်ကရရှိခဲ့ကြောင်းမှတ်တမ်းရုပ်ရှင်များနဲ့ပထမဆုံးရရှိသွားတဲ့မှတ်တမ်းရုပ်ရှင်ကတော့ I have a name ဟုအမည်ပေးထားပြီးအမေရိကန်နိုင်ငံချ
Zalanga Yashigera Pipare, Mechigoriha, Bosnia Nangama Pipi, Mimero Tinshapjani, Mutamu Pipare, Sele Tinshapjani Bimele, Jacuchenti, Mitadanarojiga, Di Yubayongo, Adima Mabuta di Babu, Natana Sekunie, Yoshinsu, Chiminjiha, Sata Jamia, Jemba Jem Pipare, Chimine Sudasegaro, Winne Dolotare, Ayo to Pipi, Di Sudasego. Covid yoga jang, lame natown a set to kune, lamada, lakaya you name up today, Lusuare. Jumbo to stay alive, jumbo ne mabialumba, additionally a she didi, sure, madayo shingo. Romropos premiama, jishunai mi pibare, surago. Romropos treya, dishiavare. Padigaha, karine, tisadomago, juiche de miachendre. Novamala Nasashi Yeniga, Poyamiji Francis Chendumiha, Karine Etisadomago, Vadigama, Yuche Timyao Kevare, Ditekata de Kanago, Roma Sanoje, Yanilina Ima, Chembagera Pibare, Jamai, Jampia Jamiata, Aloha, Nakonsi Yapiana, Dizizingo, Pawengejaira Pibare, Asenlaya, Dikanae, Misadiago, Altar of the Confession, Winkan Jembalema, Jembabi Mele, Jakuta Kamaro, Altar of the Chair of Saint Peter, Saint Peter Epilema, Jebakira Pibare,
ဖြစ်ပေါ်နေတဲ့ကိုဗစ်ပိုးကူးစက်ချက်မှာကာကွယ်ဖို့အတွက်ရည်ရွယ်ပြီးတော့မိစားတရားအတွင်းမှာကာရီနဲ့အစ်တို့ရဲ့ဆွေမျိုးသားချင်းများအသည့်များနဲ့လှုပ်ပေါ်ဆောင်ပေးများကိုဦးရီအခမ်းတက်တဲ့တန်းပါဝင်ခွင့်ပြုခဲ့ပါတယ်။ကာရီနဲ့အစ်တို့တစ်ပါးစီဟာမိမိတို့ရဲ့ဧည့်သည်ဆေးဦးကိုတောင်ဖိတ်ကြားခွင့်ရရှိခဲ့ကြတာဖြစ်ပါတယ်။ဒီခမ်းနားမှာကာရီနဲ့စတုံးပါဆင်းရဲပေါ
ကာရီနယ်ဆလွေလက်စွပ်နဲ့အမိန့်ကျင်းညာစာကိုလက်ခံယူကြမှာဖြစ်ပါတယ်။မိသားစုများအတွက်မှာတော့ငြိမ်းချမ်းခြင်းအမှတ်လက္ခဏာကိုလည်းပြုလုပ်ခြင်းမရှိခဲ့ပါဘူး။ယခုတိတ်ခါထချင်းကိုခံယူပြီးကာရီနယ်အသစ်များဟာယတိကြောင့်တကြောင်မှာတရင်တုံနေကြတယ်။ပုံရံမင်းကြီးဖရန်စစ်ရဲ့အမိသားနာရောကြီးရဲ့ပညာရှိသောအဖိုးလို့တင်စားခံရတဲ့ပုံရံမင်းကြီးဘနက်ဒစ်သစ်စတင်းတန်ကိုအစဉ်လာရသွားရောက်ကာ
Francis Ma, 16 Piajang Quaya, Trida Ate Kachendre, Novamalana Sunayani, Saint Cecilia Puenima, Poyamiji Francis Shindunyaha, 16 Piajang Quaya Dre, Trida Adiku Kakebare, Duha, Monsignor Marcos Pavon Pipi, Brazil Ningandale Pipare, Duha, Salation Ponoji, Father Massimo, Palombini, Anayure, Natasagogune, Sulala Nabaima, Kita Trida Apche, Tawin Yukedule Pipare, the Dong Azashini Shibipido, Azuva Ponojiha, 16 Piajang Guayama, the Tonguya goes a Shikuni Krega, Pawin Tisulage du Pijang, Duha, Shini Piloga Bima, the Tonguya goes a Chakunima, Jehandaba Pilagebi, Kupolumbo Tatanama, Amuro Tansangera Pipare, 16 Guayama, Kabatuama, Azuro, Ajanase, Pawinpi, Amyentan Tisure, at the Kunima, Sadoni Eja, Yajali Dosangayale, Pashibare, Nipang, the Tongaya, Tatan Shire, Di Guayaha, Kabamoma Shire, Tatan Ajaso, Tisure, Guayale, Pipare, Surago, Siena de Rea, Tishiabare, Chama, Sister Lucia, Tana Omashin. มีจงดอยันไหนพยาธิคินอ๋อบงดอกงดอชีเสดดีเมจีปอนายแลสิกาชีดูดออเยตะจิชีเสดดี Hello, 少年的闺女，两家结成。
ပါရှင် Radio Veritas Asia အာရှတမတရားအတံွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။